တရားရသတိအဘိလောကညာဆေနံပါအဘိလောကညာဒီနောက်ကပြပြီးတိုင်းညာချင်း9ပါးလို့ညာချင်းတစ်ပါးအနိယချင်းပြီးတန်ပြီးတော့ဖြစ်ပေါ်တဲ့ညာမဟုတ်ဒီလိုမျိုးဒီတမှာပါလာတော့ပရိကံဥပဇာအနုလုံဆိုတဲ့ဘောတော်လုံးမှာရှင်သောညာကိုအဘိလောကညာခေါ်ပြီးဟုတ်မှန်ပါရဲ့ဆရာအနုလောကညာကြီးကိုယ်ကလည်းမှတ်တာအနုလောကညာကြီးကြာပြီးတဲ့ညာချင်း9ပါးလို့ပြီးတာပြီးတော့ညာတညာအနေနဲ့မရှိမေဇောမဟုတ်ဒီထဲမှာပါလာတော့ပရိကံဇောဥပဇာဇောအနုလုံဇောသောသုံးလုံးနဲ့ရှင်သောညာကိုအနုလောကညာခေါ်ပြီးမှတ်ပြီမှန်ပါရဲ့ဆရာပြောတယ်အနုလောကညာဆိုတော့ဘယ်လိုခေါ်ပရိကံဇောရဲ့ဥပဇာဇောရဲ့လူလုံဇောရဲ့ရှင်းနေတာအနုလောကညာခေါ်ပါရဲ့ဆရာဒီဘာရှင်းဖြစ်လဲဒီသုံးစားရှင်းနေတာတခါလာတဲ့ဒီတိုင်းဘာဒီပရိကံဇောဥပဇာဇောအနုလုံဇောဒီဇောသုံးလုံးမှာရှင်တဲ့ဉာဏ်ကိုနားလည်နားလည်လို့ဒါမှားယူဆိုတာပရိကံဇောစိတ်မှာလည်းဉာဏ်ရှင်တယ်ဉာဏပံပြုမာဘုဒ္ဓဉာဏပံပြုနားလည်လားနားလည်ဥပဇာဇောမှာလည်းဉာဏ်ရှင်တယ်အနုလုံဇောမှာလည်းဉာဏ်ရှင်တယ်ဒီပရိကံဥပဇာအနုလုံဆိုတဲ့ဇောသုံးလုံးမှာရှင်ရဖြစ်သောဉာဏပံပြုစိတ်ကလေးကိုအနုလောကဉာဏ်ခေါ်ပြီးဇောသုံးလုံးကတစ်ခြားဉာဏ်ကတစ်ခြားပြောတယ်အနုလောကဉာဏ်ဆိုတာဘာခေါ်ပရိကံဇောရဲ့ဥပဇာဇောရဲ့အနုလုံဇောရဲ့ဒီဇောသုံးလုံးမှာရှင်ရဖြစ်တာအနုလောကဉာဏ်ခေါ်ပါလေဗျာဒီဖြစ်တာဘယ်လိုဘာလို့အနုလောကဉာဏ်ဒီဖြစ်တာဘာလို့စိတ်လားဟောပါဗျာဟောရနဲ့ဘုမတူရသည်ပရိတန်ကလည်းဇောဆိုတာစိတ်ခေါ်နားတယ်ဇောစိတ်ပရိတန်ဇောစိတ်ဥပဇာဇောစိတ်အနုလုံဇောစိတ်အဲ့ဒီဇောစိတ်သုံးပါးမှာရှင်ရဖြစ်သောဉာဏ်ကိုအနုလောကဉာဏ်ခေါ်နားတယ်လားနားလားဇောသုံးပါးတစ်ချက်ဉာဏ်အချမ်းပြီးလားအချမ်းပါဗျာကျန်တယ်ပရိသံသောစိတ်ရဲ့ဥပဒါသောစိတ်ရဲ့အနုလုံသောစိတ်ရဲ့ဒီသောစိတ်သုံးလုံးမှာရှင်းရဖြစ်တဲ့ညာဟာအနုလောမညာဟုတ်ကျဲပါနားလေနားလားဒီသုံးလုံးကတခြားညာတမ်းဘူးလားတခြားပြပါဗျာအဲ့ဒီညာသုံးပါးဒီဘယ်မှာရှင်းလဲဆိုတော့ပရိကံမှာရှင်းတယ်ဥဒ္ဒါမှာရှင်းတယ်အနုလုံမှာရှင်းတယ်သောစိတ်သုံးလုံးမှာရှင်းလို့လားရှင်းနေတာဗျာအဲ့ဒီရှင်းနေတဲ့ညာကိုအနုလောမညာခေါ်ပြီးမှတ်လို့မှတ်ရတယ်အနုလောမညာဆိုတာနောက်ကပြတဲ့ညာစဉ်9ပါးလို့ပြီးတာပြီးတော့ရှိတဲ့ညာလားဆိုကြတယ်မဟုတ်ပါဘူးကြာဟုတ်ဘူးလားမေဇောမေဥတီရမှာပါလာတယ်ညာမေဇောမေဥတီရမှာပါလာတဲ့ညာကိုခေါ်တယ်လားမှန်ပါရဲ့ကြာမေဇောမေဥတီရဘယ်နေရာပါတဲ့ညာပါလိမ့်ပရိကံသောရဲ့ဥပဒါသောရဲ့အနုလုံသောရဲ့ပါကြာဟာဇောသုံးလုံးပါအဲ့ဒီဇောသုံးလုံးနဲ့ရှင်းရမိတာဖြစ်တဲ့ညာဟာအနုလောမညာပါမလီငါထအစစ်တော့ရဟုတ်ရဟုတ်ဗမာစကားမှာကိုယ်အောင်ပြောတတ်ပြီဒါကဝိတ္တဆိုအောင်ပြောပါမဟုတ်အနုလောမညာဆိုတာပြပြီးညာစဉ်9ပါးလို့ပြီးတာပြီးတော့ညာစဉ်လေးရရှိရမဟုတ်ဘူး။မေဇောမေဥတီထဲမှာပါတဲ့ဉာဏ်ကိုအနုလောမဉာဏ်ခေါ်ပါတယ်။မေဇောမေဥတီထဲဘယ်ဉာဏ်ပါပါလိမ့်။ပရိကံဇောဥဇာဇောအနုလုံဇောဇောသုံးလုံးမှာရှင်းနေတဲ့ရှင်းရဖြစ်တဲ့ဉာဏ်ကိုအနုလောမဉာဏ်ခေါ်ပါ၏။မှန်ပြီ။မှန်ပါရဲ့။မေဥတီပဲချလိုက်တယ်။ချလိုက်ပါလား။ချပြတော့ဘုံနာသရဏဘုံမှုจิตတိရမနောရဝေသံပရိကံဥပဒါအနုလုံမေဇောပူဇောလောကုန်ပြန်ကြဘုံနာသရဏဘုံနာဘုံမှုจิตတိရမနောရဝေသံပရိကံဥပဒါအနုလုံမေဇောလောက်တောင်ကြောင်းလို့ကဥတ္တရဘူးအခုကပါလားပူဇောဘုံจิตတိရဖြစ်ဒီဟုတ်လက်တော့ဘုံနာသရဏဘုံမှုจิตတိရမနောရဝေသံပရိကံဥပဒါအနုလုံဝိတ္တရဘူးမေဇောပူဇောဘုံจิตတိရဖြစ်ဒီဟုတ်မှန်ပြီမှန်ပါအဲ့ဒီမဟုတ်ဘူးအသိစားရမဟုတ်ဘူးမလားမဟုတ်ဘူးလားဝိညာကရဏဘုံကြီးကမနောရဝေသံပရိကံဥပဇာအနုလုံဝိတ္တရဘူးမေဇောဆိုနေရပါနော်မှန်ပါလားပြီးတော့ပူဇောပြောမလားမှန်ပါလားပူဇောကြတော့ကိုပုဂ္ဂိုလ်အဖြစ်နဲ့မတူနေချင်းနေရောဘယ်ပုဂ္ဂိုလ်အဖြစ်နဲ့တော့ခိုက်တာလေးပေါ့နော်မှန်ပါလား
မေဇောစောခဏလေးကမဲ့ပုဂ္ဂိုလ်ခေါ်တာပဲနောက်ပိုင်းမဲ့ပုဂ္ဂိုလ်ကြားပြီးတော့မရှိဟုတ်လားမှန်ပါရဲ့ဗျာဒါမေဇောရဲ့အချမ်းနဲ့ပူသောဆိုတယ်မဲ့နဲ့ပူနဲ့ကတ်ရတာဆေးရတတ်ပြီဟုတ်လားမှန်ပါရဲ့ဗျာဒါကြောင့်မဲ့ပြီးရင်ဖူးလို့မဲ့ကအကြောင်းဖူးကအကျိုးမဲ့ကြည့်လို့ကြည့်တော့အကြောင်းတော့ဖူးကြည့်လို့ကြည့်တော့အကျိုးတရားပေါ်လာအကြောင်းနဲ့အကျိုးဒီကြည့်လို့တရားမဲ့ကြည့်လို့နဲ့ပူကြည့်လို့ဟာဒါဒီကြည့်လို့တရားဟာအကြောင်းရချမ်းမဲ့အကျိုးဟာအခါမလင်မဲနဲ့ချက်ချင်းရုပ်ရည်ဆောင်တဲ့ခင်အားဖြင့်ဘဝင်လုံးလေးတော့မချဘူးမဲ့ပြီးရင်ဖူးအဲ့လိုအချိန်အခါမရအောင်ကြားချနေတဲ့ကာလာလေးမရအောင်အကျိုးတရားပေါ်တတ်သောတတ္တိကြောင့်အကာလိကဂုံရတယ်တဲ့တရားဂုံဒါလေးလည်းမှတ်ဒါနာရတိလာရသမစာကိုင်းလည်းမဆိုင်ဘူးဒီလိုမျိုးနဲ့ဆိုင်တာမဟုတ်ဒါမဲ့ဒီကိုပုံပြီးပြောထားအကာလိကောဆိုတဲ့သုတ်တရားသူများနေရပြထားတဲ့တိုင်းပရိကံဥပဇာအနိလုံကုတ္တရကူမေဇောဟောဒီပရိကံဆိုတာကမဲ့ရမှုအတွက်ပြင်ဆင်ခြင်းဥပဇာဆိုတာမေနနိကလာခြင်းအနိလုံဆိုတာကလွန်ခဲ့ပြီးတော့ဝိပဿနာဉာဏ်နဲ့အထက်ရလိုက်တာပေါ်လက်ဖြစ်တဲ့မေဇောမေဝိသိစိတ်တုပ္ပခဏမှာဘောဓိပက္ခယတရား39ပါးဒီနှစ်ပါးကိုဒီနှစ်ပါးကိုဂေသားပြီးတကယ်လို့အလိုအချင်းပြည့်တော့ပြည့်တော့တတ်ပြီးတော့အနိလောမညာခေါ်ပြီးဒါမဝင်ပုံလေးကသမဏပုံမှုနည်းကဒါကြီးတဲ့ငရုတ်ဒီငါတွေတရားအားထုတ်နေရင်ဒီလိုမှဒီအတိတွေမှတလုံးချင်းရှင်းနေမသိရဲ့မဲ့ရလို့ဖြစ်ပါနိုင်မှာဖြစ်နိုင်မှာမလားလို့ဒီလိုသိကြတယ်မောင်းဘူးဒါတွေကမဲ့ရတဲ့ခဏရုပ်တရားချင်းမဲ့ရတဲ့ပုံပူရင်အပြင်တလုံးချင်းရှင်းပြီးတော့ပြီးသွားတယ်အပူချင်းဟုတ်ပါဘူးဒါဘောအပြင်ပြီးအဘောအပြင်သက်ဝင်သွားတယ်ခေါ်မဲ့ဝင်သွားတဲ့အချိန်လေးဒီကျဲကိုဝင်သွားပြီမဲ့ရတဲ့အချိန်လေးဒီကျဲကိုရပြီနောက်ဆုံးမျိုးဒီမက်ဆေ့တို့ပါပေါ်ဆိုတာဒီလိုပေါ်ကြီးတလုံးချင်းနားရမှုကြောင့်သိရတာနော်မှန်ပါတယ်ကမဲ့ရတဲ့ခဏတည်းဒီလိုမဟုတ်ပါဘူးရတဲ့ပုဂ္ဂိုလ်ကလည်းပဲဒီလေးတွေတလုံးချင်းရှင်းသိနိုင်လို့လည်းခဲဘာကြောင့်ခုစားပြတဲ့မဟုတ်ဘူးမျိုးနောက်ကပြင်ထားတဲ့မဟုတ်ဘူးမျိုးစိတ်တဲ့ခဏပေါင်း30နဲ့9ချက်စီကတဝိသိတအာယုံလို့ခေါ်တယ်၎င်းတဝိသိတအာယုံကဝိသိတစ်ခေါက်ခေါ်၎င်းဝိသိခေါက်ယူပေါင်းဒီတစ်သက်တာအတွင်းမှာတတိ9000နဲ့800ကျော်ကျတယ်ဆိုတော့တစ်ခေါက်စာလေးပြည့်ပြီးအချိန်ကာလကဘယ်နဲ့မှယူကြလို့မရနိုင်အောင်နဲ့လင်းမြန်အဲ့လိုလင်းမြန်တဲ့သဘောအဖြစ်ဖြစ်သွားတဲ့ဒိဋ္ဌိယထာဒီတော့ဒီဉာဏ်မှာတလုံးချင်းအဒိဋ္ဌိယထာလေးတွေကျင်းပြီးတော့ပြီးသွားမယ်ဝေဖန်သွားမယ်ဆိုတော့မဟုတ်ပါဘူးသိရအင်းနဲ့လင်းမြန်ဘယ်နဲ့ပဲကျင်းနေကိုယ်ကဒီအဋ္ဌိညာလေးတွေတလုံးချင်းပရိယတိလည်းမတွန်းကျင်နားလည်းမလဲနဲ့ဒါပြီးကိုလုံးသိဒါကြီးရဲ့မေ့ရတဲ့ပုဂ္ဂိုလ်ဉာဏ်ဝမှာတော့ဒီအစဉ်လေးရဒါသဘောရဲ့ဝင်သွားသိရလားဒါပရိက္ခာဇောအနုလုံဥပဒါဇောအနုလုံဇောဒီသောကုံလည်းပြီးရောကုတ္တကူဆိုပြီးတော့နိဗ္ဗာန်အောင်ပြီးကုတ္တကူလည်းချုပ်သွားရောမေဇောလည်းပေါ်လာမေဇောလည်းဒီကုံနဲ့စောပြီးပူဇောလည်းဆက်ဖြစ်၎င်းနာဘုံပြိလိုက်ပြီးဒါဘက်ပုဂ္ဂိုလ်ဘုံကိုသိရောအဲ့ဒါပရိက္ခာဆိုတာကမေ့ရမှုအတွက်ပြင်ဆင်မှုဥဒ္ဒါဆိုတာမနနိကလာတဲ့သဘောအနုလုံဆိုတာကပေါ်ညာပြီးတဲ့ဉာဏ်ရှင်နဲ့လက်ဝင်မဲ့ဆဲဆိုတဲ့ဘောဓိတက္ကရာတရား39ပါးနဲ့ဒီနေရာရှင်နေပြောက်ကိုခေသားပြီးတစ်ခဲ့လို့တဲ့အလိုအားဖြင့်သိတတ်သောတတ္တိကြောင့်အနုလောမဉာဏ်ခေါ်၏ဒါကြောင့်ဘောဓိတက္ကရာတရား39ပါးတတိတံသမဗ္ဗဒံအိဋ္ဌိပအိန္ဒြေဘုဒ္ဓရှင်မဲ့ကျင်ဆိုတဲ့တရား39ပါးပွားများကောင်းတဲ့တရားအာထုကောင်းတဲ့တရားလူမျိုးတဲ့ပုရောများခေါ်ထားလို့ဘာကြီးလို့သစ္စာလေးပါးဒီတော့ဘောဓိတရားကိုသိတဲ့နေရာမှာဒီတရား39ပါးလက်လွတ်ပြီးတော့မပြီးကောင်းဒီတရား39ပါးတွေကတဘာဘာဖြင့်ပွားများအာထုလို့သိရမယ်ဘုံမို့အခုလိုဝိပဿနာအလုပ်ကိုကြိုးစားမှုပွားများအာထုခြင်းကြောင့်လည်းပဲဒီတရား39ပါးအလိုလိုအားဖြင့်မြုပ်ဝင်တဲ့အခါပါလာရမယ်ဒီတရား39ပါးလွတ်တယ်လို့မရှိဘောဓိယသစ္စာလေးပါးခေါ်သိက္ခာကအဖို့သစ္စာလေးပါးကိုသိနိုင်တော့အဖို့ရှိတဲ့တရား39ပါးခေါ်ပြီးအခုတော့ဒီဘောဓိတက္ကရာတရား39ပါးကိုဒီအတူက
ပြီးကြပြီးတော့ပွားများအထုံကိုမရှိတော့လဲမဟုတ်ဝင်စေခဏအလိုလိုဝင်လာတယ်ဆိုတဲ့အတိတ်ပဲနော်မှန်ပါရဲ့ဗျာအဲ့ဒါလေးလည်းမှတ်တာဒါကြောင့်ဒီပုထုဇဉ်နေနဲ့အရိယာနေပုထုဇဉ်ဘဝကနေပြီးတော့ပုထုဇဉ်ဘဝပုထုဇဉ်အဖြစ်ကနေပြီးတော့အရိယာအဖြစ်ပြောင်းလိုက်ကြဆိုတော့သူ့အနေနဲ့ဒီသတ်မှတ်ထားတယ်ဒါနေလေးဒီကြကြည့်ပရိက္ခဥပဇာအနုလုံအထိဒါပုထုဇဉ်နေကောနော်မှန်ပါရဲ့ဗျာဒီလိုကြတော့အရိယာသတ်ပြသွားတယ်ဒီပုထုဇဉ်နေနဲ့အရိယာသတ်ရာကာလအနေအားဖြင့်နေကြနေကြကုတ္တကူကနေကြဒီတော့ကုတ္တကူရဲ့သဘောလေးဒီကြကြည့်ကုတ္တကူဟာရက်ကလောကီနေတဲ့ကပုထုဇဉ်ဆိုအနွယ်ကြီးကာမအနွယ်ကြီးအနုလုံကိုပဲပြေးပြီးတော့မထွက်အောင်တားတဲ့သတ်ပြီးရှိတာဘူးလားတားတာပါတားထားတယ်ဒါလက်ဒီဘက်တော့လောကတာဟိုဘက်တော့လက်ရခေါ်ဟိုဘက်တော့အရိယာဇတ်ကိုကျွမ်းစီတဲ့ဖြစ်စီတတ်တယ်တဲ့နော်မှန်ပါရဲ့ဗျာဒီလိုပြီးဇာဝရနှစ်ချက်ပြည့်နေနှစ်ချက်ထွက်လာပါဇာဝရနှစ်ချက်ပြည့်ဒီနေရာလေးလည်းပရိက္ခဆိုတဲ့ပထမဆုံးသောတုံးတော့လည်းပဲဒီဘုမကသင်္ခါရအာရုံပြုရတာဥပဇာဆိုတဲ့သောတုံးနဲ့ဒီဘုမကသင်္ခါရအာရုံပြုရတာအနုဝံဆိုတဲ့သောနဲ့ဒီဘုမကသင်္ခါရအာရုံပြုရတာဉာဏ်ကတော့ဘာဉာဏ်နေတုံးဆိုတော့ဒါရီလည်းဒီကာမနေတဲ့အာနာကုဋ္ဌဉာဏကတို့ရှင်းနေတဲ့ဉာဏ်ကတို့စိတ်ထဲကဉာဏ်ကြီးပဲနောက်ဒီကဇုတ္တကူကြတော့နိဗ္ဗာန်အာရုံပြုဒီဘုမကသင်္ခါရအာရုံပြုတော့ဇုတ္တကူကြတော့နိဗ္ဗာန်အာရုံပြုတယ်ဆိုတော့ဒီလိုဘာဉာဏ်လဲဆိုတော့ခုနပြောသလိုနာကုဋ္ဌဉာဏကတို့ရှင်းတဲ့ဉာဏ်မှာပဲဘောခြင်းနဲ့ဉာဏ်ချင်းနဲ့တူတယ်အဝိဇ္ဇာချင်းနဲ့တူတယ်ကာမစိတ်ကာမနယ်ကာမဇောနဲ့မှန်ပြီးပရိဒါဇောဥပဇာဇောအနုလုံဇောသုံးလုံးတို့ကတော့အာရုံပြုတာဒီလိုကသင်္ခါရအာရုံပြုတယ်အခုဂုတ္တရူကြကမှနိဗ္ဗာန်အာရုံပြုတယ်ဆိုတာဘာလို့လဲကျွန်တော်ရဲ့ငါပြောတာမှတ်မိပြီလားမှတ်မိဟမ်မှတ်မိကြောင့်ကိုယ်ယောက်ျားမှတ်မိပြီလားမှတ်မိရဲ့ခုံးကြတော့တုတ်ထောက်ပြီးတွေ့ထိုက်တာလားမှန်ပါရဲ့ဗျာဟောဒီရကြအလိုကနော်မှန်ပါရဲ့ဗျာဒီချကြည့်ပါကာမအမျိုးဘယ်မှာတက်သွားကြလဲဆိုတာအရိယာအနေနဲ့ဘယ်ကစဖြစ်တယ်လဲဆိုတာဘုဒ္ဓဘုရားသဘောတော်ပြီးသွားပြီလားပြီးပါပြီဘုဒ္ဓဘုရားဗျာပါတဲ့နှစ်ချက်ရှိတယ်တစ်ချက်ကဘာလို့တစ်ချက်ကဘာလို့ဟောပြောနေပါဦးအဲ့ဒါတွေ့ပါဟောဘယ်လောက်ပြရကြဘယ်လိုနေပါအရေးကြအဲ့မေးကြတဲ့တရားပါပြီလားဟုတ်မေးပါတယ်ဒီပြောပြရတော့ကာမနဲ့တစ်ဖက်ကပြည့်မတဲ့အောင်တားထားတယ်လားမှန်ပါရဲ့ဗျာတစ်ဖက်ကတော့တစ်ဖက်ကရိယာနဲ့တောက်ဝင်နေပါဗျာအရိယာစက်ကိုသိစီတတ်တယ်နော်မှန်ပါရဲ့ဗျာတစ်ဖက်ကဘာလို့လဲကာမနဲ့ကမှာဗျာဟောဗျာဒုက္ခတော့ဆငယ်တော့တော့ပြီဘယ်နဲ့ကောင်မလေးနော်အတူတူကိုနားလို့ကာမနေစမှာလို့ဘုဒ္ဓရဲ့အနွယ်ကိုရှေ့မတက်အောင်တားထားတယ်နားရနားရပါဗျာတားနေတယ်လားမှန်ပါရဲ့ဗျာအနုလုံကြီးအောင်ဘုဒ္ဓရဲ့အနွယ်ကပါလာတယ်မဟုတ်လားပါလာပါပြီဘုဒ္ဓရဲ့အနွယ်ကာမအနွယ်လောကီအနေဒီချက်ပါတယ်မဟုတ်လားပါလာရဲ့ဗျာအနုလုံကတက်နေပြီလားတက်နိုင်ပါဘူးဗျာဘုဒ္ဓကတားထားတယ်မဟုတ်လားတားထားပါရဲ့ဗျာဒီဘက်ကတော့အရိယဇတ်ကိုပြည့်စုံတာပွားကြည့်တယ်လားမှန်ပါရဲ့ဗျာဒါရနဲ့တသိသိပါပြီဒါသူကဘုပရိက္ခဥစ္စာအနုလို့ဆိုတဲ့သောသုံးလို့ဒီကုံကသင်္ကာရအာရုံပြုနိုင်ဘူးတဲ့နော်မှန်ပါရဲ့ဗျာနိဗ္ဗာန်ဆိုတာကိုအာရုံပြုနိုင်တယ်တဲ့ဉာဏ်ကတော့ဒီဉာဏ်ပဲတဲ့ဘုသုံးလုံးနဲ့မကြည့်ပါဘူးတဲ့တော့လည်းကာမဆိုပဲဘာခုဒီဉာဏ်ပဲဒါပြီးတဲ့ပရိက္ခဏုကဒီကုံကသင်္ကာရအာရုံပြုရဲ့ဥပ္ပဒါတော့ကဒီကုံကသင်္ကာရအာရုံပြုရဲ့အနုလုံးနဲ့ဒီကုံကသင်္ကာရအာရုံပြုရဲ့ဥပ္ပဒုကြတာမဟုတ်ဘူးနိဗ္ဗာန်အာရုံပြုတယ်ဘယ်လိုလဲမှန်ပါရဲ့ဗျာအဲ့ဒါပြုနေပြီဒါကြည့်ဒီတော့မြောက်ကုန်းနဲ့ယောက်ျားတကယ်ကြာဥပါပြသွားတော့မြောက်တစ်ခုဟိုဘက်ခုံလူရဲ့ယောက်ျားဒုတ်တစ်ခုထောက်ပြီးတော့ခုံတယ်လို့ရည်ရွယ်တယ်သင်္ကကြီးဟိုဘက်ကတခြားတော့ပြီးကြလမ်းတော့မရှိဘူးဒီဒုတ်စီနဲ့ထောက်ပြီးတော့ငါတွဲခုံလိုက်ရင်မိတ်ဆောက်ဟိုဘက်ကရောက်မှာပဲဟိုဘက်ကရောက်မှာပဲဆိုပြီးတော့ဥပမာအရင်ကြည့်တော့မှတခါဒီတော့ဟိုဘက်ကန်းကိုတအားခုံနေခြင်းအကျိုးငါအာယူပြီးတော့အာယူတဲ့အနေအားဖြင့်
နောက်အတန်ကြီးထုတ်ပြီးတော့အပြေးလာတယ်နော် မှန်ပါရဲ့ဗျာ နောက်ဆိုပြေးလာတာဘာလို့ သိဉာဏ်တော့ပါ ဟိုရမင်းကဥမာမေးအားရမလို့ အားကြီးရပါဗျာ ဒီကနေ့ကပြတ်တဲ့ခုရောက်ပါမလား မရောက်နိုင်ပါဘူးဗျာ အားရနော် မှန်ပါရဲ့ဗျာ မကမကလေးတားကုန်ပြေးလာဒုက္ခနာကံပြီးတားကုန်ပြေးလာကံရရောက်တဲ့ခါကျတော့ပုဂ္ဂိုလ်ထောက်ပြီးတော့တားခုံဒုက္ခဖြတ်ပြီးတော့မတက်လိုက်ဘူးလား တက်လိုက်ပါဗျာ ဒုက္ခလောက်ကိုလျော့ကြတဲ့အခါကျတော့တစ်ဖက်ကမ်းတော့ကိုယ်ရင်းဘူးလား ရင်းပြရရဲ့ဗျာ ရင်းဘူးကဟဲ့ရောက်လား မှန်ပါရဲ့ဗျာ သူပြည့်ရည်လေးဒီစားကြည့်နော်တက္ကရာဆရာပြပြတော့ဥမာလေးကြီးရဲ့ရင်းပြီးတော့ညောင်းတစ်ဖက်ကမ်းတဲ့ဘောသွားမပြောဘူးလား ရောက်ပါရဲ့ဗျာ တော့တော့အောက်ဆွဲချလိုက်တယ်လား မှန်ပါရဲ့ဗျာ အောက်ဆွဲချလိုက်အောက်ဆွဲချတဲ့အခါကျတော့ရေကြီးတဲ့စီလုံးရမျိုးပုဂ္ဂိုလ်လွှတ်လိုက်တယ် လွတ်လိုက်ပါရဲ့ဗျာ လွှတ်လိုက်ကျသူမြေပေါ်ကကြီးကြတဲ့အချိန်လေးမှာအေးရတယ်မလို့လား နေရရဲ့ဗျာ မမမရနိုင်ဘူးနော် မှန်ပါရဲ့ဗျာ ဒီတော့မှအတန်လေးကြတော့မမကြည့်ရနိုင်လေလား မှန်ပါရဲ့ဗျာ အဲ့ဒါမြောက်ကုန်တဲ့ယောက်ျားနဲ့ဥမာပြီးထားတယ်ဒီတော့မြောင်းကဒီဘက်ကပုထုဇဉ်အနွယ်ကာမအနွယ်ကာမနယ်လောကီနယ်မှတ်တာဒီဘက်ကအရိယာနယ်အရိယာအနွယ်အရိယာဇာလောကုတ္တရာနယ်သံဃာနဲ့လောကုတ္တရာနားလေ နားရပါ လောကီနဲ့လောကုတ္တရာကာမနဲ့အရိယာပုထုဇဉ်နဲ့အရိယာအဲ့ဒါနယ်ဇာပဲနယ်ဇာပဲဒါပေဥပမာတော့နားရတော့ဥပမေရနဲ့ဟာသမှာဆိုတော့ဟိုသမထနာညာကစပြီးတော့ရောရတဲ့ပုဂ္ဂိုလ်ကပြင်းပြင်းထန်ထန်နဲ့မနေမနှမိဖို့ယောက်ျားသမားတွေယောက်ျားရဲ့ပညာမိပညာစက်ကစက်ကနဲ့ကျူးစမ်းပြီးပွားများအထုအလုပ်လုပ်လာတာဟာနောက်ခုမှယောက်ျားကမလှမ်းမကနေတအားကုန်ကြည့်လာတယ်ဒီရဲ့သူလား သူရရဲ့ဗျာ ဒီကြတော့ညာခုံလိုက်ညာစက်တဲ့တက်ပြီးတော့သင်္ခါရုပ္ပကညာလည်းပြီးတော့အနိလောမညာလည်းပေါ်လာဒီဆုံးမျိုးစီရောက်ပြီးတော့တအားထောက်ပြီးတော့ကိုယ်လျှောက်လိုက်တဲ့သဘောဟာပထမဆုံးနံပါတ်1ဆိုတော့ပြိဿာဇောပြီးတယ်နော် မှန်ပါရဲ့ဗျာ ပြိဿာဇောပြီးတော့ပြိဿာဇောပြီးတော့ဥစ္စာကောင်းတယ်လား ဥဒတော့ပါဗျာ ဒီမြောက်ခုနဲ့ယောက်ျားကဝလုံးကျရောက်သွားတဲ့အခါဒီလိုကိုယ်ကိုတစ်ဖက်တော့ကမ်းမဘက်ကိုကျင်းပြီးတာညှုပ်ပြီးတာနဲ့ဥပ္ပဒါဇောစောရတယ်ဒီရဲ့ဟုတ်လား မှန်ပါရဲ့ဗျာ ကိုယ်ကိုရင်းပြီးညှုပ်ပြီးတော့တစ်ဖက်တော့ကမ်းပေါ်ကိုယ်ပဲကမ်းတဲ့ရောက်တဲ့အခါကျတော့ဒုက္ခတွေစိုးချလိုက်တာနဲ့အောက်ကိုချလိုက်တာနဲ့အနုလုံကိုစောရတယ်ဒီရဲ့ဟုတ်လား မှန်ပါရဲ့ဗျာ ရေကြီးပေါ်မှာဂရင်းတွေနဲ့တုံလို့ပြီးတော့သွားရက်တာနဲ့ဘုဒ္ဓကူနဲ့ပြီးတယ်ဘယ်ကရောက်မှာနော် မှန်ပါရဲ့ဗျာ ဘုဒ္ဓကူနဲ့ပြီးတယ်ဒီတော့ပြီးသားကြည့်ဒီဘက်တော့ဒုတိယခုံးတဲ့တော့လည်းခုံးအောင်ကြည့်ဒီလိုမဟုတ်လား မှန်ပါရဲ့ဗျာ ဒုက္ခအထားတယ်ဒီလိုမဟုတ်လား မှန်ပါရဲ့ဗျာ အရဘောတိတော့ဒုက္ခနမသင်္ခါရတရားကိုပဲအာရုံကြည့်လို့ပါပဲဆွဲရပြီးသားကြည့်ပါကျိုးဆွဲရတဲ့ကျိုးကအတဘောတိတော့ခန္ဓာ၅ပါးမှတ်တာဒုက္ခနဲ့ထောက်ခုံနဲ့ဒုက္ခအတဘောတိတော့ခန္ဓာ၅ပါးမှတ်တာနားလေ နားလား ဒါပေမဲ့ဒီဒုက္ခခုံနဲ့ယောက်ျားကပထမဆုံးနံပါတ်2ဆိုတော့ပြိဿဇောဖြစ်တဲ့အခါတော့သို့ပြီးတော့မိမိရဲ့ခန္ဓာ၅ပါးလက်လွတ်လို့ဖြစ်ပါဦးလား ဖြစ်သေးပါဦးဗျာ ဟာအောင်ပြရမို့လား ဒါလည်းအောင်ပြီးရပါ ဒီခုနဲ့တုတ်အားထားလို့မို့လား မှန်ပါရဲ့ဗျာ ဒါဒုက္ခတရားရောက်တဲ့အခါကျကိုယ်ကိုတစ်ဖက်ကမ်းတွေကိုညှုပ်ပေးတယ်၊ရိုင်းပေးတယ်ဆိုတဲ့ချိန်တုန်းကလည်းပဲတုတ်တဲ့အောင်ကြည့်တယ်မို့လား အောင်ပြီးရပါရဲ့ တုတ်ကိုအပြီးရတယ်နော် မှန်ပါရဲ့ဗျာ ဟိုလည်းပဲဥပ္ပဇာဇောစောစဉ်အခါလည်းပဲဒီပဲခန္ဓာ၅ပါးတည်တော့အတဘောကြီးကြီးရအောင်ကြည့်ရဟုတ်ကလား မှန်ပါရဲ့ဗျာ အဲ့ဒါခန္ဓာ၅ပါးတည်တော့အတဘောကြီးကြီးရတဲ့အောင်ကြည့်ရဆိုတော့ကြားဖို့ဘူးဒီခန္ဓာ၅ပါးဆိုတဲ့သင်္ခါရတရားကိုပဲအနိစ္စဒုက္ခအနတ္တဆိုတဲ့လက္ခဏာတွေပုံမှန်နဲ့ပွားများတုံးတယ်တဲ့ဒီစိတ်နော် မှန်ပါရဲ့ဗျာ ဒီအာယုမရှိဟုတ်ကဲ့ မှန်ပါရဲ့ဗျာ ဒါဒုက္ခကသင်္ခါရအာယုပြီးတော့ဒါခေါ်တယ်ဒီအာယုမရှိတယ်မို့လား ဒီအာယုံပါရဲ့ဗျာ ဒီအာယုဖြစ်လို့ဖြစ်ပါဦးလား ဖြစ်သေးပါဦးဗျာ ဒုက္ခနဲ့ရောက်တဲ့ကြည့်ပထမဆုံးကန်းစားမှာဒုက္ခကိုထောက်ပြီးတော့ဒါအထောက်လိုက်တဲ့အချိန်ဒုက္ခဖြစ်ပါဦးလား ဖြစ်ပါဦးဗျာ ဖြစ်ဘူးအဲဒီဥပမာနဲ့ဥပမေယဟတ်ပုံလေးသဘောလေးပြောင်းပြီးထားလိုက်မှ
ဒုက္ခနဲ့ယောက်ျားလည်းပဲပထမဆုံးဒုက္ခကိုထောက်ပြီးတော့မိမိကိုယ်တအားနှုတ်တဲ့အခါတော့လည်းဒုက္ခလုံးကိုဒုက္ခပဲကြီးရတယ်အားထားရတယ်လောကဆိုတာပုဂ္ဂိုလ်လည်းထုတ်ပြီးတယ်ပရိစ္ဆန်ဆိုစိုးတဲ့အခါတော့ထိုယုံနာနဲ့မှသင်္ခါရကိုပဲအာရုံပြုရကြည့်သေးနော်မှန်ပါရဲ့ဗျာနောက်တစ်ခါဒုညောင်းလိုက်တာညောင်းလိုက်လို့အပေါ်ကျတက်သွားတဲ့အခါမှာထိုကန်းခုံနဲ့ယောက်ျားမိမိကိုတစ်ပတ်ကန်းကိုရောက်ပြီးတဲ့အကျိုးမှာကိုင်းပြီးခြင်းဆိုင်ပြီးခြင်းရင်းပြီးခြင်းဆိုတဲ့အမူအရာပြုတဲ့အခါလည်းပဲဒုက္ခကိုလည်းအားထားရ၏ဟုတ်ကဲ့မှန်ပါရဲ့ဗျာဒုအားထားတော့ပေါ့ဒုအားထားတော့ပါဗျာဒုလို့ပြောအောင်လားဖြစ်သေးအောင်ဗျာဒုလိုက်ဆောင်းလိုက်တော့တာပေါ့နော်မှန်ပါရဲ့ဗျာဒီနေ့ရောဂါဥဒရာပုဂ္ဂိုလ်ကဥဒ္ဒါဆိုတဲ့အချိန်လည်းပဲဒီလိုပဲတဲ့လုံးနာနဲ့မှဒီလိုမကသင်္ခါရအားထားနေရတာပဲတဲ့အာရုံပြုလို့ပဲတွန်းလိုက်ပြီနော်ဒီလိုသေးအောင်ဗျာလိုသေးဒါရင်ကိုရင်းပြလိုက်တိုင်းပြလိုက်ပြုတ်တယ်လို့တစ်ဖက်ကန်းပေါ်တဲ့ရောက်တဲ့အချိန်ကြတော့အောက်ကိုသဲဆင်းလိုက်တာနဲ့အနုလုံသောဖြစ်တာနဲ့ဒီရဲ့နော်မှန်ပါရဲ့ဗျာဒါရဲ့အောက်သဲဆင်းနေတဲ့ချလိုက်တဲ့ဆိုပြီးဒုက္ခလည်းမဖြစ်ဘူးပေါ့ဒီလိုသေးအောင်ဗျာလိုသေးတဲ့ရောက်လို့သာသူအောက်ကျိုးချလိုက်အဲ့ဒါကျိုးနဲ့ကူးတာကျိုးကျင်းဝင်နဲ့ကူးတာလည်းပြတယ်ဒုက္ခကနဲ့ကူးတာလည်းပြတယ်ဒီပါသဘောကျတော့အောက်ကျတာနဲ့အောက်ကိုသေချလိုက်တာနဲ့အနုလုံသောဖြစ်တဲ့ဒူးတဲ့ဆိုဒီရင်ကပြီးဒုက္ခတူပေါ့ဒီလိုသေးအောင်ဗျာဒါပေမဲ့ဒီရင်ခါလေးတော့ကလည်းပုဂ္ဂိုလ်ကအနုလုံသောဖြစ်တဲ့အချိန်လည်းပဲဒီလိုမကသင်္ခါရဓမ္မအမိပြည့်ရပါတယ်အာယုပြည့်ရပါတယ်ရှိသေးတယ်ဟုတ်လားမှန်ပါရဲ့ဗျာဒုက္ခဉာဏ်တွေကိုစောချလိုက်တော့မြေကြီးမှာခရင်ကြိုင်နဲ့မြေပေါ်ဇုံရမိတဲ့ချိန်နဲ့ဘုဒ္ဓဘုသောဖြစ်တာနဲ့တူရဲ့တဲ့နားရလားနားရအဲ့ဒီမြေပေါ်ခြိကြလေဇုံရမိတဲ့အချိန်ကျတော့သုံးအားထားပြီလားမထားတော့ပါဘူးထားဘူးလို့မထားတော့ပါဘူးယောဂကပုဂ္ဂိုလ်လည်းဒီလိုပဲအနုလုံသောရဲ့နောက်ဘုဒ္ဓဖူးရဲ့ဇောလဲဆိုလိုက်ပြီဒီလိုမှသင်္ခါရလွတ်လိုက်ဟုတ်လားမှန်ပါရဲ့ဗျာခန္ဓာငါးပါးဆိုတဲ့သင်္ခါရတရားအာရုံပြုသေးတာမကြည့်တော့ပါဘူးဒီသင်ရပြီးတဲ့တန်းကုန်တဲ့ယောက်ျားလေးပေါ့နော်မှန်ပါရဲ့ဗျာဒီလည်းပဲကြီးနေပြီကိုသင်လိုက်ကြပြီးရောလက်ထဲဆွဲလာတဲ့ဒုတ်အမှုပြုလာတဲ့ဒုတ်ကြီးတွေဆွဲလိုက်ရောဒါဘုဒ္ဓဘုဆိုလဲဆိုရောဥဒရာပုဂ္ဂိုလ်ဘုဒ္ဓဘုဆိုလဲဆိုရောသောသောအမိတဲ့သဟဲလှုပ်လာတဲ့ဆိုတဲ့ယုံနာနမသင်္ခါရဆိုတဲ့တရားကြီးစွန့်လိုက်ကြီးတဲ့နော်မှန်ပါရဲ့ဗျာဒါရဲ့မြေကြီးရက်တည်တဲ့ပုဂ္ဂိုလ်ကဘာအောင်လို့ဆိုသူအမိပြုတဲ့ရက်တည်တဲ့မြေကြီးသူအောင်ကြီးမှာဒါပြီးတော့တော့မပြီးတော့ဟုတ်လားမှန်ပါရဲ့ဗျာဘုဒ္ဓဘုစိတ်ပေါ်တဲ့ယောဂသရပုဂ္ဂိုလ်လည်းဘာအာရုံပြုယုံနာနဲ့ယုံနာနဲ့မှသင်္ခါရအာရုံပြုတော့မပြီးတော့ဘုရားအာရုံပြုနော်မှန်ပါရဲ့ဗျာအဲ့ဒါဟာဘောချင်းတည်နေတဲ့အာဝိဇ္ဇာချင်းတည်နေတဲ့ပရိဒါဣဒာအနုလုံဆိုတဲ့သောသုံးလုံးကတော့ယုံနာဓမ္မသင်္ခါရအာရုံပြုရဲ့ဘုဒ္ဓဝိတ္တရယုံနာဓမ္မသင်္ခါရအာရုံပြုတဲ့နိဗ္ဗာန်အာရုံပြုတာဘာသဘောလဲပြည့်ရတဲ့နဲ့မပြုနိုင်ဘူးတဲ့မပြုလို့မပြီးပြီးလေးကဒီနေရာမှာပြေချာကြည့်ပရိဒါဥပဒါအနုလုံဆိုတဲ့ဇောရီတုန်းကတော့ဘုရားကနဲ့ထောက်ပြီးတော့ဆောင်းတဲ့ခုံနဲ့ယောက်ျားသမာဓိဘုရားကထိကြတအားတဲ့တော့တဲ့ဘုံဒုတိယမိမိကိုယ်တစ်ဖက်တန်းလို့ရောက်စေခြင်းအကျိုးကကိုင်းဒီဆိုင်ပြီးမြုပ်ပြီးတဲ့ဘုံတတိယတစ်ဖက်သောကံပါတဲ့တွေကိုရောက်မှပြီးလို့အောက်ကိုလျှောချလိုက်တဲ့ဘုံဒီတဲ့ကာရဝဒုက္ခရဲ့အာဝိဇ္ဇလို့ပဲယောဂဒရာပုဂ္ဂိုလ်ရဲ့ပရိသန်သောဥပဒါသောအနုလုံသောဆိုတဲ့သောသုံးလုံးတော့ယုံနာဓမ္မသင်္ခါရအာဝိဇ္ဇရဲ့သားဟုတ်လားမှန်ပါရဲ့ဗျာဟိုလည်းမြေကြီးလည်းဆုံရပြီးတော့ထုတ်တဲ့လုံလုံးကြီးလက်ကလွတ်ပလိုက်ပြီးတော့ဆူလို့ပဲဒီနဲ့ဒုက္ခကြီးဇောလဲစောရောနိဗ္ဗာန်လည်းအာဝိဇ္ဇသို့မဟုတ်သင်္ခါရအာယုလည်းလွတ်လိုက်ရောတဲ့နိဗ္ဗာန်အာဝိဇ္ဇရောဟုတ်လားမှန်ပါရဲ့ဗျာဒါပေမဲ့အဲ့ဒီနိဗ္ဗာန်အာရုံပြုကြလဲမာဂုတိဉာဏပန္တိဆိုပဲဒီကဥဇာအနုလုံဆိုတဲ့သောသုံးလုံးကလည်းပဲမာဂုတိဉာဏပန္တိဆိုပဲလို့ဆိုခြင်းတည်တယ်ဒီကြကြည်ကဒါကြောင့်လည်းသူနိဗ္ဗာန်ပါရိမတိရနာမည်တိရတရာတန်ဟောနိဗ္ဗာန်တကြီးကြတော့ပါရိမတိရတဲ့သန္တရာဆိုတဲ့ဒီကံကိုတော့ဩရိမတိရကံနဲ့ကံကြတာ
Orina tira sudah dibeka, barina tira sudah kubeka, naril. Mama Raja. Orina tira sudah dibeka sudah balik sudah tanda ner, tanda aduan, no. Mama Raja. Barina tira sudah balik, niban ner, ria ner, niban bekan. Tira sudah sahwa. Nanti diri, ye kana na, nanti dia tira sudah sah. Dari diri, ye kana na, eri lare bali de tira sudah sah. Orima tira, pandra dindo dima bekan, barima tira, niban dindo homa bekan. Kana ngam jauh lah, Jara. Era lo betul betul asal dia. Jangan dulu de niban lo masih. No, Mama Raja. ini di hati lo. Bila kana hubungan di dia ribo. Jadi jangan ulah anu lo. Ini orang di Bangladesh kita. Nanti. Mama Raja. Bila mana itu? Udah udah. Mama Raja. Kita buat jangan beda. Saya kita buat. Perida ulah anu lo. Bila gua kudu dah anu bawa. Ya, kudu punya na kudu jemput anu yo go pelu nego. Ariya ka go wajib dah tisi dah dulu. Roga yo gana dah. Jawaran na jadi gana dikai. Kudu jemput anu yo go pelu nego. Kudu jen anu di dunia tarai de dunia ya lai de. No, Mama Raja. kudu. Tunggu deh ada go makau. Tapi kalau Ariya ka go wajib dah tisi dah de. Dah bibet dah lewat, dah kubet dah lewat kau, ia tanam di rumah, no. Mama Raja. Bibet dah lewat, dah kubet lewat kau, bibet lewat dah sudah bau dah. Kudu yang ada gumrai jero tara. Hello, sudah, no. Mama Raja. Mereka dah lewat kau sudah Ariya jangan lebih ramai. Mama Raja. Saja, itu terbuat. Dah bawa di sini, dah coroli naliau, malah mab. Dah berikan soya tadi, ubah soya tadi, nulung soya tadi lagi. Sudah kena kudu soya nanti ya, ya terus bawali. Ya bila ni kuat mai gua. Dia tadi dulu. Berikan soya magu dunia nanti soya. Bila ubah soya magu dunia nanti soya, nulung soya magu dunia nanti soya. Awallah. Mama Raja. Dah sudah kena kudu soya pun. Kalau berikan aja nama tengkara alhamdulillah. Sudah aja nama tengkara alhamdulillah. Nulung aja nama tengkara alhamdulillah. Kalau maju tu juga nak dulu sorry pun. Kalau maju tu jangan nak dulu juga mat. Sorry. Karena aku bila aku tu biar elok di dalam maju tu jangan nak dulu sorry. Mama Raja. Ada kudu je betul itu dia. Dunia kalau tamu si bila kita teroli. Ubah kena tu dunia ada cima bagi dia. Kaya long bagi dia tale bagi. Tapi dulu aku nak tiga orang itu kaji bang. Sebenarnya ada kerana ibu mari. Dulu juga di dalam macam tak boleh saja. Ibu mana kerana saya ibu mana dia buat. Jadi ini silo yang dia buat. Lalu ni asal kiri. Lama ni kita kaya lama ni bulu. Ada pun tak? Ini dua pun ya. Itu tak pun tak, no? Mama Raja. Itu tak pun tak ada. Tapi sini macam kan dia itu. Pertama tu aku sendiri. Tinggal aku di situ kata dia lah. Mama Raja. Dua lah. Dua Raja. Wajar dunia di situ kata dunia tinggal ini kata dia. Mama Raja. Dua kan? Dua Raja. Kalau kata dia tinggal di situ kata dia. Sorry. Dua Raja. Tinggal dua. Dua Raja. Tinggal tunggu. Dua baru. Aje. Lama ni bola. Oh lama ni bola. Mama Raja. Jadi dia jaga sini ni lah. Ni Raja. Dah ubah no. Mama Raja. Dah ini mah ubah ni ada tu. Ini dah jido mau dah jido. Kita lihat mana pun dari, ni mana pun dari. Kita lihat mana tiga. No. Mama Raja. Tengah tengah asal ya. Tadi dah tengah mati sekali apa yang saya menyembuh. Tengah malam ni mana menyembuh. Ulah. Mama Raja.
ဘာဖြစ်လို့လဲအမိုက်မောင်ဒီသုံးခုဖုံးထားတယ်တဲ့ကိလေသာကြီးကပေါင်ဒီသုံးခုနော်မှန်ပါရဲ့ဗျာမှတ်တယ်နော်ဒီကရာကျတော့ပုဂ္ဂိုလ်ကိုရှင်းရှင်းပြတဲ့ဥပါဒ်ဥနန္တမှုကြီးတယ်သစ္စာ၄ပါးကိုမမြင်အောင်ကိလေသာပေါင်ဒီသုံးခုဖုံးထားတယ်ဟုတ်လားမှန်ပါရဲ့ဗျာဖုံးတဲ့ကိလေသာပေါင်ဒီကြီးနံပါတ်1ကကိလေသာပေါင်ဒီကြီးဒီညာနဲ့တတ်တယ်ပရိက္ခကောင်းနေတာဟုတ်ပြီနော်မှန်ပါရဲ့ဗျာပရိက္ခဇောပေါ်လာတော့ပရိက္ခဇောမှာရှင်းတာကရှင်းနေတဲ့ညာကဘာညာခေါ်တယ်ပေါ့ဒီလိုမှညာဟုတ်ဟုတ်ငါကုသိုလ်ညာကတတ်ပြီးညာနော်မှန်ပါရဲ့ဗျာညာဆိုတော့အဲ့ဒါအမောကခေါ်တာဟိုကသစ္စာလေးကဖုံးတာကမောဟဟုတ်လားမောဟကိလေသာပေါင်ဒီနော်မှန်ပါရဲ့ဗျာမောဟဘာနဲ့ပြတ်မှပြည့်မယ်မောဟနဲ့ပြတ်မှပြည့်ပါဟုတ်ပြီဝိဇ္ဇာဘာနဲ့ပြတ်မှပြည့်မယ်ဝိဇ္ဇာနဲ့အေးဟုတ်အမှောင်ဘာနဲ့ခွန်းမှလင်းမယ်လင်းနဲ့အေးဟုတ်မှတ်ပြီမှန်ပါရဲ့တော့ကိုတရားကြမှတ်ပြီနော်မှန်ပါရဲ့သစ္စာလေးကမမြောင်ဖုံးကွယ်ထားတော့မောဟတိတို့ကိလေသာပေါင်တကြီးသုံးခုရှိတဲ့နေ့ကနံပါတ်1ကိလေသာပေါင်တိုက်လက်နဲ့ပြည့်ပရိက္ခကောင်းနဲ့ပတ်လာဒီပရိက္ခဇောဆိုတဲ့အချိန်မှာသူပရိက္ခဇောရှင်းနေတဲ့အလူလောကညာတတ်လေမှန်ပါရဲ့ဆရာအမောဟုတ်လားအမောပါသွားမောဟေးသွားနော်မှန်ပါရဲ့ဆရာဘယ်လောက်တတိရှိတယ်ဆိုပေချာကြည့်နော်သမာဓိနဲ့ကောင်းတာပေချာလည်းမှမတန့်ဘူးဒီပြည့်ဒီဘွားလေးရခဲ့ပါလေကိုယ်ကလည်းကိုပြန်ဆန်းစစ်ကြည့်ကြတာမှဟုတ်လားမဟုတ်လားနာအနမတကသံဃာလုံးဘာလာသစ္စာကမွေးလာလိုက်တာသတ္တဝါတကောင်အနေနဲ့လာလိုက်တာတဘွားပြီးတဘွားဒီတဲ့ဘွားလည်းရှိတယ်ဆန်းတာရှိဆန်းတာတဲ့ဘွားလည်းရှိတယ်ဒီလိုမှာဘွားလည်းရခဲ့ပြီဒီဘွားလည်းရခဲ့ပြီဒီရဲ့ဘွားလည်းရခဲ့ပြီလူကြီးလည်းရခဲ့ပြီနတ်စီလည်းရခဲ့ဓမ္မစီလည်းရခဲ့အနမတကသံဃာလုံးကလုံးကြီးမမြင်မတွေ့နေအောင်သစ္စာလေးပါမသိနေအောင်ဖုံးကွယ်ထားတဲ့ကိလေသာကြီးတော့ပေါင်တကြီးများဘယ်နှခါငါသူနိုင်ကွင်းနိုင်ပြည့်စည်နိုင်တယ်လေလို့နော်မှန်ပါရဲ့ဗျာပြည့်စည်နိုင်လားပြည့်စည်နိုင်ပါဘူးဗျာမပြည့်စည်နိုင်တဲ့ပြင်အဲ့ဒီကိလေသာပေါင်တကြီးကပူအားကောင်းနော်မှန်ပါရဲ့ဗျာမောင်ကပူကြအခုတို့လူကြီးကရလာလည်းဒီချာကြီးပဲဒီကျင်းလာတော့ကြာပါဦးသစ္စာလေးပါနော်မှန်ပါရဲ့ဗျာအခုနေသစ္စာလေးကဝင်လိုက်ရဲ့အမတန်ကိုသဘာဝကြဒါတော့ဝင်ပြီးကနားရှိမှလို့သစ္စာလေးချက်ဒီဇိုင်းနဲ့မဲ့သစ္စာကြီးကိုတော့ဟောဒီမဲ့ဝင်တဲ့နေရာသစ္စာလေးချက်ပါသွားပုံကြီးကအမနာကိုပဲသဘာဝကြဒါရဲ့ငါဒီနေရာကွန်းလိုက်မယ်ဆိုရင်ငါအနေသိမှလို့ဒီခုနိုင်ကြောင်းထားတဲ့မဇောမဝတီလေးကိုပဲခြေနဲ့ရှိရဆိုအတော်ပြတာလေနော်မှန်ပါရဲ့ဗျာသစ္စာလေးချက်ဒီဇိုင်းနဲ့မဲ့သစ္စာကြီးတဲ့မဲ့ဝင်တဲ့ပုဂ္ဂိုလ်သစ္စာလေးပါဘွားနဲ့ဒီဇိုင်းနဲ့ကြလိုက်ပฏิပတ်နီးနော်မှန်ပါရဲ့ဗျာပฏิပတ်နီးဆိုစီနီးတိုင်းနီးတဲ့လက်ညာပေါ်တဲ့အချိန်မှာသစ္စာလေးပါဒီဇိုင်းနဲ့ပေါ်တော့ဘယ်တော့အောကြတော့ပฏิပတ်နီးကြတာတကမှုဘယ်ရင်နာကြီးပဲထွန်းတာနော်မှန်ပါရဲ့ဗျာရင်နာကြီးပဲထွန်းတာရင်နာကြီးပဲထွန်းတော့လင်းသွားဘူးလင်းလာပါလင်းသွားတဲ့တစ်ချက်နော်မှန်ပါရဲ့ဗျာအခုကပေါင်းနေလားပေါင်းနေပါဗျာအမှောင်ရောင်ကိုဖြစ်ချင်းတစ်ချက်လုံးလေးလားမှန်ပါရဲ့ဗျာအမှောင်ကိုဖြစ်ချင်းတစ်ချက်အလင်းရောင်ကိုပြီးချင်းတစ်ချက်အကျန့်လေးလားနှစ်ချက်ပါဗျာဒီလာလောင်ကျွမ်းစီတဲ့တစ်ချက်ဘယ်လိုလဲသုံးချက်ပါဗျာဒီကိုပုံခန်းစီချင်းတစ်ချက်နားတယ်အဲ့ဒီလေးချက်နဲ့သိတာကြီးလားအမှောင်ဖြူခွင်းလိုက်တာရဲ့အလင်းရောင်ပြလိုက်တာရဲ့ဒီလာလောင်ကျွမ်းသွားတာဝိညာဉ်စီပုံခန်းနိုင်အဲ့ဒီလေးချက်ဘယ်သူကရှေ့ကြဘယ်သူကနောက်ကြဘယ်သူကအရင်ဖြစ်ဘယ်သူကအလယ်ဘယ်သူကနောက်နာပြောလားမင်းလည်းမကြမ်းပါဘူးလားအမှောင်တို့အရင်ပါဗျာဟာပြောတာတော့ဟာအမှောင်တို့ဖြစ်တာရဲ့အလင်းရောင်ဖြစ်လာတာရဲ့ဒီစားကျင်းသွားတာစီကုံတာရဲ့ဒီလေးတဲ့လူကရှိရွနောက်တော့အမှောင်တို့တက်တာရှိအောင်ဒီနေရာကြဘယ်ဖျားကြည့်မှာဟောနားရဘယ်ဘယ်မှာဟောသစ္စာလေးချက်တစ်ချက်ရှိဆုံးလားလို့သူတို့ကဟောသစ္စာလေးချက်ဒီပိုင်းနဲ့လို့မဟောသစ္စာလေးချက်ဒီပိုင်းနဲ့မဲ့သိတာဒီပိုင်းနဲ့မဲ့သိတာဒီလားအမောင်ဒူဒီထဲစီးတာရဲ့အလင်းရောင်ပေးရရဲ့မလေးရဲ့နာမည်အောလို့မဆုံးကြအမောင်ဒူတက်တာကအရင်လို့ဒါအလင်းရောင်ပေးတာကတဏှာရုပ်ကြမှာအလင်းရောင်ပေါ်လာတာပေါ့ပေါ်အောင်တာဘယ်နဲ့လဲရှင်းပါရွှေစုရနောက်တော့အတူတူပေါ်လာတာပါဗျာ
အမှောင်ကိုတည်ကြည့်ရရဲ့အလင်းအောင်ပေါ်လာရဲ့ဒီကလောင်ကျွမ်းသွားတာစီကုန်ခန်းနိုင်နော်မှန်ပါရဲ့ဗျာအတုပ္ပအာသရိမန်တဲ့ဒီကရှေ့ကြတယ်ဒီကနောက်ကြတယ်မပြောအောင်လို့မရှိမအောင်ဒီတိုင်းနဲ့ဟုတ်လားမှန်ပါရဲ့ဗျာအဲဒါကြောင့်မဲ့ညာပေါ်တဲ့ပုဂ္ဂိုလ်ကြလည်းသစ္စာလေးချက်ကဒီတိုင်းနဲ့ဝင်အတိပနီးခေါ်ဒီနည်းရဲ့တဲ့ဒီရဲ့ဒီမဲ့လို့မဲ့စောစောတဲ့အချိန်လေးမှာဒုက္ခသစ္စာကိုပိုင်ဆိုင်ပြီးခြင်းနဲ့သမုဒယသစ္စာပယ်ခြင်းနဲ့និရောဓသစ္စာမျက်မှောက်ပြီးခြင်းနဲ့မေဃသစ္စာပေါ်များခြင်းနော်မှန်ပါရဲ့ဗျာတစ်ချက်တည်းဒါသစ္စာလေးပါးတရားများပြီးတတ်ပြီးတော့ပေါ်များအထုတ်တာမလို့ထုတ်နိုင်တော့ကောင်းတာပေါ့ဒါလည်းမထုတ်တော့ပါဘူးဘာကြည့်မရအောင်လားကြည့်တာဝိပဿနာအလုပ်သားအထုတ်တရားရည်ဒီလာပြီးတော့သိဝင်တကုံဝင်မှလာပြီးတော့ပြုံးတုံးလာနော်မှန်ပါရဲ့ဗျာသစ္စာလေးပါးရှင်းအထုတ်ဒီကမလို့အထုတ်မှုမရှိဘူးဆိုရတဲ့ကားတဲ့ဝိပဿနာအလုပ်ကိုပွားများမလို့အထုတ်ခဲ့တော့၎င်းပုဂ္ဂိုလ်ဒီညာစဉ်အကျင့်မဲ့ဝင်တဲ့အချိန်ကြတော့ဘယ်ခဏမှာသစ္စာလေးတဲ့ဒီဇိုင်းနဲ့ပေါ်သွားတာပဲတဲ့နော်မှန်ပါရဲ့ဗျာဒါကြောင့်အဲ့ဒီသစ္စာလေးပါးကြီးမမြင်တဲ့ကာလပတ်လို့ဘယ်တော့မှနိဗ္ဗာန်မမြင်ဘူးကနိဗ္ဗာန်လည်းမရဘူးနိဗ္ဗာန်လည်းမရောက်ဘူးနော်မှန်ပါရဲ့ဗျာလက်ညာပူညာလည်းဘယ်တော့မရဘူးပေါ့သစ္စာလေးပါးတော့ဒါကြောင့်ဒီသစ္စာလေးပါးကိုအနမတ္တကသတ္တန္တရာလုံးကြီးမမြောင်ဖုံးကွယ်ထားတဲ့အဝိဇ္ဇာတိတော့မှောင်တိကိလေသာတိကြီးဟာနော်မှန်ပါရဲ့ဗျာအမတန်ကြီးမားတယ်တဲ့ဘယ်တော့မြင်မှဘယ်တော့မမြင်ဘူးတဲ့အမြင်နိုင်ဘူးတဲ့မြင်ဖို့အလွန်ခဲနေတဲ့သာသနာနဲ့လည်းတွေ့ပါမှာတဲ့သာသနာတွေ့ကြတော့သဗ္ဗုဒ္ဓတန်ဒီဝါလည်းရှိပါမှာတဲ့နော်မှန်ပါရဲ့ဗျာသဗ္ဗုဒ္ဓတန်ဒီဝါလည်းရှိပါမှာသဗ္ဗုဒ္ဓတန်ဒီဝါသူတော်ကောင်းတို့တွေ့ပြီးတဲ့ဒါရီတဲ့တတ္တမသဝနာထိုးသူတော်ကောင်းခေါ်ပြတဲ့တရားဒေသနာလည်းနာကြပါမှာနော်မှန်ပါရဲ့ဗျာနာတော့နာကြတဲ့ယောနိတော့မနတိကာရမရှိကြဘူးဆိုရင်မဖြစ်သေးဘူးတဲ့ဒါသဗ္ဗုဒ္ဓတန်ဒီဝါလည်းရှိရမယ်သူတော်ကောင်းကြီးလည်းရှိကြရမယ်တတ္တမသဝနာသူတော်ကောင်းတရားတော်မြတ်ကိုလည်းနာကြမယ်ယုံကြည်လေးစားစွာနာကြပြီးတော့နာအောင်ပုဂ္ဂိုလ်ယောနိတော့မနတိကာရအသက်အတည်းနှလုံးသွင်းရမယ်အသက်အတည်းနှလုံးသွင်းနဲ့ပြီးလာတော့မဟုတ်သေးဘူးတဲ့ဓမ္မရုဓမ္မပฏิပတ်တိကျင့်ကြံပြီးပွားများအထုအလုပ်လုပ်ရမယ်ဟုတ်လားမှန်ပါရဲ့ဗျာအဲ့ဒါကြောင့်ဒီလိုကြိုးစားပြီးပွားများအထုမှ၎င်းသစ္စာလေးပါးကိုပိုင်းခြားတင်မြင်နိုင်မယ်သစ္စာလေးပါးမြင်လဲနိဗ္ဗာန်မြင်တာပဲသစ္စာလေးပါးရလဲမဲ့ညာရတာပဲဘာမှမရှိပါဘူးတဲ့ဟုတ်လားမှန်ပါရဲ့ဗျာသစ္စာလေးရဲ့တရားနဲ့မဲ့သစ္စာကြီးလို့သိဉာဏ်ကြီးနဲ့ဒီကုန်းနှုတ်ပေါ်သွားတဲ့စကားကြီးဒါပြင်းရမှာပြေးကြပြီအဲဒီလိုတန်ဖိုးရှိတဲ့သစ္စာလေးပါးကြီးတဏှိနိဗ္ဗာန်ကြီးကိုတတ္တတူငါဆိုတဲ့အနတ္တပုရိသေသတော်များလုံးလုံးကြီးမမြော်ဖုံးကွယ်ထားတဲ့ဆိုတော့မောဟတူတော့အဝိဇ္ဇာပေါင်တုကိလေသာမှောင်တူကြီးသုံးခုရှိတဲ့အ내ကစိတ်နံပါတ်ကိလေသာမှောင်တူကိုပရိက္ခဇောနဲ့ပယ်ထည့်လိုက်တယ်စိတ်နံပါတ်ကိလေသာမှောင်တူကြီးကိုစိတ်နံပါတ်ဆိုတဲ့ဥပ္ပဇာဇောနဲ့ပယ်ထည့်လိုက်တယ်သုံးနံပါတ်ဆိုတဲ့ကိလေသာမှောင်တူကြီးကိုအနုရုံဆိုတဲ့သုံးနံပါတ်ဇောနဲ့ပယ်ထည့်လိုက်တယ်နော်မှန်ပါရဲ့ဗျာအခုကဥပမာရယောက်ျားလာကြည့်တဲ့အခါဥပမာနဲ့ပြန်ဟပရိသတ်ဇောနဲ့နံပါတ်1ဆိုတဲ့လေနဲ့ဒီဥပ္ပဇာဇောနဲ့နံပါတ်2ဆိုတဲ့လေနဲ့ဒီအနုရုံဇောနဲ့နံပါတ်3ဆိုတဲ့လေနဲ့ဒီဟုတ်လားမှန်ပါရဲ့ဗျာပရိသတ်ဆိုတဲ့ဇောဒီနံပါတ်1ပြီးတော့ကိလေသာမှောင်တူကြီးကိုစွန့်ပုတ်လိုက်ကျေစီလိုက်ဥပ္ပဇာဆိုတဲ့3နံပါတ်2နံပါတ်ဇောဒီ2နံပါတ်2တော့ကိလေသာမှောင်တူကြီးကိုဖြစ်လိုက်အနုရုံဆိုတဲ့3နံပါတ်ဇောဒီ3နံပါတ်2တော့ကိလေသာမှောင်တူပဲဖြစ်လိုက်ကိလေသာတွေရှိသေးလားမရှိတော့ပါဘူးအဲ့ဒါအနုတ္တိယကိလေသာခန်းသဘုံပြပါတော့နော်မှန်ပါရဲ့ဗျာအနုတ္တိယကိလေသာအနုတ္တိယကိလေသာဆိုတာဘယ်မှာရှားရတာမဟုတ်အနုတ္တိယကိလေသာဆိုတာအကြောင်းနဲ့တိုက်ဆိုင်မှာပေါ်လာတဲ့တရားမှုဟုတ်လားမှန်ပါရဲ့ဗျာအကြောင်းနဲ့တိုက်ဆိုင်မှာပေါ်လာတဲ့တရားအနုတ္တိယကိလေသာခေါ်တယ်အဲ့ဒီအနုတ္တိယမပြတ်တဲ့ကာလပတ်လုံးလဲဘယ်တော့မှကိလေသာဆက်ကမသိဘူးအနုတ္တိယရဲ့ပရိယုဒ္ဓနာဝိတိကမကိလေသာ၃မျိုး၃ရှိတဲ့အနေကအနုတ္တိယကိလေသာမျိုးဒီကိလေသာခေါ်နော်မှန်ပါရဲ့ဗျာပရိယုဒ္ဓနာကိလေသာစိတ်စေတနာအပြင်ဖြစ်ပေါ်လာတဲ့ကိလေသာခေါ်တယ်ဝ
ဝိတိမကိလေသာကိုအားနှုတ်အားဖြင့်လွန်ကျူးသောကိလေသာကိုခေါ်၏ကိလေသာလုံးဝနေလားသုံးမျိုးပါဗျာဒီတော့ရှိဟုတ်လားလို့အနုတ္တရာဒီတော့မျိုးစီကိလေသာလေးရှိလို့ပရိယုဌာဏဒီတော့စိတ်စေတနာတွေတက်ကြွလာတာနော်မှန်ပါရဲ့ဗျာဆိုစိတ်စေတနာတွေလှုပ်ဆော်ပြီးခြင်းကြောင့်ဆိုပရိယုဌာကိလေသာလှုပ်ဆော်ပြီးခြင်းကြောင့်ကိုယ်နဲ့လွန်ပြီးစိတ်နဲ့သုံးတဲ့လွန်ပြီးဆိုလို့ဝိတိကမကိလေသာဖြစ်တာတဲ့ဟုတ်လားမှန်ပါရဲ့ဗျာဒီလိုမျိုးဒီကာယကဝစီကမနောကံတန်လုံးပါးတွေဒီကလှုပ်ဒီကြောက်ကျကလှုပ်ပြီးဒီကဒီကလှုပ်ပြီးကိလေသာသုံးမျိုးဘယ်တော့မကင်းဟုတ်လားမှန်ပါရဲ့ဗျာအနုတ္တရာရဲ့ပရိယုဌာဏဝိတိကမအနုတ္တရာဆိုတာမျိုးစီလေးပရိယုဌာဏဆိုတာအဲ့ဒီမျိုးစီလေးရှိလို့အပင်လေးပေါက်စိတ်စေတနာအပြင်လှုပ်ဆော်မှုတိုက်တွန်းမှုခေါ်ဝိတိကမစိတ်စေတနာလှုပ်ဆော်ခြင်းနဲ့ဝိတိကမဆိုတဲ့ကိလေသာဖြစ်လာသိတယ်ပါလို့ကိုယ်ကြီးလျောက်လွန်ပြီးသွားပေါ့ကာယကံနဲ့ဝိတိကံနဲ့ပြည့်သွားပေါ့နော်မှန်ပါရဲ့ဗျာဒီကသူ့ကခိုးခြင်းနဲ့အချိန်တန်ကံလုပ်ခြင်းနဲ့ဆိုခိုးနေတဲ့ပေါ်လာဘူးပေါ်လာပါဒါပါပြီလားပရိဒနာကိုကြည့်လာပါပရိဒုဌာဏကြည့်လာပါမှန်ပြီမှန်ပါရဲ့စိတ်စေတနာတက်ကြွလာလားတက်ကြွလာပါဗျာအဲဒီစိတ်စေတနာတက်ကြွလာတဲ့ပရိဒုဌာဏကြည့်လာဖြစ်တော့ခိုးရဟောခိုးရကာရံပြတ်ပါလားအားရပါဗျာဒါပါပြီလားဝိတိကမကြည့်လာပါလွန်ကြည့်ကြပါလားမှန်ပါရဲ့ဗျာဟုတ်ပြီမှန်ပါရဲ့ဗျာဒါနဲ့ပထမတော့ခိုးခြင်းနဲ့ဆိုစိတ်စေတနာပေါ်လာတဲ့ပရိယုဏကိလေသာဖြစ်လာတော့ဘယ်လိုကြောင့်အနာတိအနုတ္တရာကိလေသာကြောင့်အနုတ္တရာတက်တတ်ပါအနုတ္တရာကိလေသာဟာမှန်ပါရဲ့ဗျာမျိုးစီတွေကစပေါက်သွားဟုတ်လားမှန်ပါရဲ့ဗျာအဲ့ဒီအနုတ္တရာကိလေသာလေးလှုပ်ဆော်ပြီးလို့နင်ပရိယုဏဆိုတဲ့စိတ်စေတနာတွေထွက်လာတာပေါ်လာနော်မှန်ပါရဲ့ဗျာလှုပ်ရှားအဲ့ဒီစိတ်စေတနာတွေစိတ်စောတိုက်တွန်းပြုကျင်လာလို့လှုပ်ရှားလာလို့ကိုယ်နဲ့လွန်ကျူးသုံးတဲ့လွန်ကျူးလို့ဝိတိကမပြီးတာစစ်တာနော်မှန်ပါရဲ့ဗျာနေဣဇရတနာမှာမျိုးစီပြီးတော့အနုတ္တရာကိလေသာလေးသာဆောက်သွားမယ်ဆိုလို့ရှိရင်ကြောက်သွားမယ်ဆိုလို့ရှိရင်လုံးလုံးခတ်တော့နေရင်စိတ်စေတနာတက်ကြွခြင်းထကြွခြင်းပြီးတော့ပရိယုဏကိလေသာဖြစ်ပါအောင်မလားဖြစ်နာပါဘူးဟုတ်အဲစိတ်စေတနာပြီးတော့တက်ကြွမှုလှုပ်ရှားမှုပြီးတော့ပရိယုဏကိလေသာမရှိရင်ခိုးပြပါအောင်လားဟာမခိုးပြပါဘူးဝိတိကမကိလေသာမရှိတော့မရှိတော့ပါဘူးအဲ့ဒါကိလေသာသုံးမျိုးအခုကြနေတဲ့ဥစ္စာအနုတ္တရာကိလေသာတပ်ပုံပြတယ်မျိုးစီကိုခတ်ကြောင်လို့နော်မှန်ပါရဲ့ဗျာဘယ်ဒီပရိယုဒ္ဓနာနဲ့ဝိတိကမကိလေသာမျိုးဆိုတာကဟောဒီကမတ်တကွကိုယ်နဲ့လွန်ကျူးသုံးတဲ့လွန်ကျူးဆိုတဲ့သုံးနံပါတ်ဒီတော့ဝိတိကမကိလေသာအကျဉ်းကြီးနိုင်ခြင်းသီလနဲ့သာဟုတ်လားမှန်ပါရဲ့ဗျာဒီဘယ်နဲ့ပြန်ခိုးသေးလားခိုးပါဘူးခိုးပါဘူးတာရမလုပ်တော့လုပ်ပါဘူးဒီကတည်းကမတတ်ဘူးလားမတတ်ပါဘူးဒီလိုတယ်နော်မှန်ပါရဲ့ဗျာဒီမှာလည်းမလုံးတော့လိမ့်ပါဘူးဗျာဟောကိုယ်နဲ့လူကြီးနှုတ်နဲ့လူကြီးတဲ့ဝိတိကမကိတိကလုံးနေလားလုံးနေပါဘူးဒီလည်းနဲ့တတ်တယ်လေရဲသေးတာလားတကယ်ပါဗျာမဟုတ်ဘူးတကယ်လို့သေးပါလားဒီသေးပါဘူးဗျာထိုက်တာပေါ့ထိုက်တာလေဟုတ်ဦးရှိတဲ့မျိုးပေါ့ကွာဦးမရှိတဲ့ဦးလို့ကြတာတဲ့ခင်ဗျာပြပန်းတုတ်ကြတာဟုတ်လားမှန်ပါရဲ့ဗျာဒီဒါပဲဒါလောက်ကြတာတူအောင်ဒါနဲ့တာယကမှုဝိဇိကမှုနဲ့လူကြီးတယ်ဆိုတဲ့ဝိတိကမကိလေသာယူဒီလည်းနဲ့တတ်တယ်ပြီးတယ်လားပြီးပါရဲ့ဗျာပြီးထိုက်တာနော်မှန်ပါရဲ့ဗျာပြီးဒါစိတ်စေတနာတွေလှုပ်ရှားထက်ကြွလာတယ်စိတ်ဆိုတိုက်တွန်းလာတယ်ဆိုတော့စေတနာဓာတ်တွေပေါ်လာတဲ့ပရိယုဒ္ဓနာကိလေသာတော့ဘာနဲ့တတ်မလဲဆိုတော့သမထနဲ့သတ်သမာဓိနဲ့သတ်ဟုတ်လားဟုတ်ပါဘူးသမာဓိနဲ့သတ်သမထနဲ့သတ်ဒီလိုပါဟုတ်ပြီလားဟုတ်ပါရဲ့ဗျာသမထလေးကျတဲ့ကြိုက်တာဘောကအာနာပါနအစရှိတာဖြင့်ကပိုက်စေတာအတုပါစေတာဆိုသမထအဲ့ဒီကမ္မထာတွေသမာဓိဉာဏ်တွေဝင်ပြီးတော့အလုံးလုံးပြီးတော့တော့ပြောတယ်စေရနာတတ်ပြီးသတ်ချင်တာကြီးခိုးချင်တာကြီးပေါ်ရတာမပေါ်တော့ဟောညင်းနော်မှန်ပါရဲ့ဗျာဘာလဲဗျာသမထနာသမထနာသမာဓိနဲ့တတ်လို့ရင်ကြီးတော့သမထသမာဓိတော့မင်းဒေါ်လာပေါ့ဒေါ်ပေါနေသမာဓိနဲ့တတ်တယ်လားမှန်ပါရဲ့ဗျာသမာဓိနဲ့တတ်တော့ပฏิပဒနာကိလေသာငြိမ်းလားကွာငြိမ်းပါရဲ့ဗျာဒီလနဲ့ကတော့ဝိတိကမငြိမ်းလားကွာငြိမ်းပါရဲ့ဗျာသမာဓိနဲ့တတ်တော့ပရိယပဏနဲ့ငြိမ်းတယ်ဝိတိကလည်းငြိမ်းတယ်လားမှန်ပါရဲ့ဒီငြိမ်းပေါ့ကွာနော်မှန်ပါရဲ့ဗျာစေတနာတွေကမပေါ်တော့ပဲကိုလွန်ကျူးမှုတုံ့ပြန်ပြီးလို့မရှိဘောကွာမရှိပါဘူးဗျာဟောသူကနှစ်ချက်ကြီးကွာနော်မှန်ပါရဲ့ဗျာဒါကြောင့်
ဝိသိကမကိလေသာဆိုတဲ့ကိုယ်တို့နှစ်ပါးပြည့်လွန်ကျူးတတ်တဲ့ဝိသိကမကိလေသာကြတော့သီလနဲ့သတ်ပါတဲ့နော်မှန်ပါရဲ့ဗျာအခိုက်အတန့်နဲ့ပြေးပါကြီးတဲ့တစ်သက်လုံးတစ်ပံကလုံးပြေးတာကြတော့မဟုတ်ပါဘူးဒါပြင်စိတ်စေတနာတွေဖြစ်ပေါ်တယ်စစ်ဆိုတိုက်တွန်းတတ်တယ်ဆိုတဲ့ပရိယုဒ္ဓနာကိလေသာကြတော့ဘာနဲ့တတ်ပါမလို့သမာဓိနဲ့သာတဲ့နော်မှန်ပါရဲ့ဗျာသာသနာသုံးရဒီလက်နဲ့ဒီဘက်ကြပြေးလာတဲ့အခိုက်အတန့်နဲ့ပြေးပါကြီးတစ်သက်လုံးတစ်ပံကလုံးမသွေးဒီတော့ပြေးပါဦးဗျာသာသမထဆိုတဲ့အလုံးလုံးနဲ့သမာဓိနဲ့ဝင်နေလို့ဒီနိဗ္ဗာန်ပြန်ဆုံးသေးတာဟုတ်ကနော်မှန်ပါရဲ့ဗျာဟေးလို့စိတ်ကလေးကိုကျင်းစင်းလို့စားရှင်းလို့ခိုက်တာဒါရဲ့ဒီကကျင်းစင်းလို့သမထအလုံးနဲ့လက်ရှိစမ်းတဲ့ပြေးဓမ္မပြေးရဓမ္မပြေးကနေပြန်ပြီးတော့သင်ကုန်လို့ပြန်ဆုံးလာတော့ပြင်းမြဲပါပဲတဲ့ခိုက်တာကိုပြေးရတော့နော်မှန်ပါရဲ့ဗျာအပင်ပြန်ပေါက်တာပါပဲတဲ့မြင်းနဲ့ကြီးနဲ့တွေ့လို့ထူးပါပြီတဲ့ဘာဖြစ်လို့အနုတ္တိယကူက6မှမ6ပဲကြောက်မှပြောက်သေးတယ်တဲ့ဟုတ်လားမှန်ပါရဲ့ဗျာအဲ့ဒီအနုတ္တိယဆိုတဲ့ကိလေသာအနုဆုံးဆိုတဲ့နာမည်နဲ့အနုရဟုတ်တော့အနုဆုံးအပိန်မိုးဆုံးဆိုတဲ့ကာလသုံးကဗရိယအကျမ်းရအတိတ်လည်းဒီကျမ်းရပြိဿဘာလည်းကျမ်းရအနာဂတ်လည်းကျမ်းရအနုရကိလေသာကြတော့နော်မှန်ပါရဲ့ဗျာဘာလို့လဲသူကအကြောင်းတက်မှာဖြစ်တဲ့တရားတဲ့အဲ့ဒီအနုတ္တိယမျိုးစီဒီတို့ကိလေသာကြတော့ဒီကနဲ့သက်လို့ပြရမလားမပြပါဘူးဗျာသမာဓိနဲ့တတ်တော့ပြီးရမလားပြီးပါဦးကြပြီးမှတ်ထားရအောင်ပြီးကြရဘာနဲ့တတ်ပညာနဲ့တတ်မှပြီးတယ်နော်မှန်ပါရဲ့ကြပညာနဲ့တတ်မှပြီးတယ်ဘာပညာလဲလို့မက်ပညာဖူပညာတဲ့ဟုတ်လားမှန်ပါရဲ့ကြမက်ပညာဖူပညာဝိပဿနာပညာဒီပဲမက်ပညာဖူပညာဝိပဿနာပညာနဲ့တတ်မှအနုတ္တိယပြီးအနုတ္တိယခန်းကြီး6အနုတ္တိယခန်း6သွားတာမှပရိယုဒ္ဓနာမပေါ်မှာဘူးကွာမှန်ပါရဲ့ကြပရိယုဒ္ဓနာမပေါ်မှာဝိသိကမမဖြစ်မှာဘူးကွာနော်မှန်ပါရဲ့ကြအဲပညာစွန်းနဲ့တစ်ချက်တည်းအနုတ္တိယကဆက်လိုက်ရင်အနုတ္တိယလည်းသိပရိယုဒ္ဓနာလည်းသိဝိသိကမလည်းသိဒီလိုမျိုးလားမှန်ပါရဲ့ကြသီလနဲ့သတ်ရဲ့တစ်သက်လုံးသမပေမချင်းသဝိသိကမတစ်ခုသာပြေးနိုင်အခိုက်တာဟုတ်လားမှန်ပါရဲ့ကြသမထနဲ့သတ်ခဲ့တော့ပရိယုဒ္ဓနာနဲ့ဝိသိကမကိလေသာ2မျိုးသာပြေးအခိုက်တာနော်မှန်ပါရဲ့ဗျာအနုတ္တိယကမသေးတဲ့နားလေနားလားဒီညာနဲ့သတ်ခဲ့တော့အနုတ္တိယကစရည်သိအနုတ္တိယသိရင်ပရိယုဒ္ဓနာသိပရိယုဒ္ဓနာသိလို့ရှိရင်ဝိသိကမသိဟာတန်သေးဘာမှမကြမ်းတော့အဲ့ဒါဒီကကိလေသာသတ်နေတဲ့တရားအနုတ္တိယတရားရင်ပြဒါမဲ့ခန့်ကိုကွာဒါရအေဝတိအနုလောမီသစ္စာရကတမေဝိနောတိတိရဟနန္တရဥဒ္ဒတိပုတ္တရိညာဏနိဗ္ဗာန်အာရမဏံကုမာနာဧဝံဤသို့ဒီသုံးပါးကိုမှအနုလုံးမီအနုလုံးသောစိတ်တို့ဖြင့်သစ္စာရကတမေအနုလုံးသောစိတ်တို့ဖြင့်ဘုရားခေါ်တာပရိက္ခံတော်ရဲ့ကုသတော်ရဲ့အနုလုံးတော်အေးဟုတ်သူတို့သုံးလို့အနုလုံးခေါ်တာပါနော်အနုလုံးရအနုလုံးသောဤဓမ္မဒါအနုလုံးသောသုံးလုံးမဟုတ်လို့ပေါ့ကွာသူတို့သုံးခုရှင်းတဲ့ဉာဏ်သုံးခုအနုလုံးမှဉာဏ်ခေါ်တယ်မလားမှန်ပါရဲ့ဗျာအေးအတ္တမတ္တဒါလေးဆိုကြတာအနုလုံးသောကြားရတဲ့နေမယ်ပရိက္ခဥဒအနုလုံးဆိုတဲ့အလုံးလေးသုံးနဲ့လည်းကောက်ထားအောင်ပရိက္ခလည်းအနုလုံးပဲဥဒလည်းအနုလုံးပဲအနုလုံးလည်းအနုလုံးပဲဆိုတော့မှတ်တာနော်မှန်ပါရဲ့ဒါပြတဂရာကြအေးဤတို့ဒီသုံးပါးကတော့အနုလုံးပဲအနုလုံးသောစိတ်တို့ဖြင့်သစ္စာရကဓမေသစ္စာလေးပါးကိုဖုံးလွှမ်း၍ထားတတ်သောဘောအတူသောမှောင်တူကိလေသာမှောင်တူကြီးကိုဝိနောတိကြီးပယ်တောက်လိုက်ပြီးရှိတော့သောကုန်းနဲ့ပြတ်နော်မှန်ပါရဲ့ဆရာပဋိက္ခာသောနဲ့နံပါတ်1ကိလေသာမှောင်တူချလိုက်ဟုတ်လားမှန်ပါရဲ့ဆရာလွတ်ပါကြလွတ်ပါနံပါတ်2ဆိုတဲ့ကိလေသာမှောင်တူကြီးကိုဥပ္ပဒါသောနဲ့ချလိုက်လွတ်ပါဘူးလားလွတ်ပါရဲ့ဆရာနံပါတ်3ဆိုတဲ့ကိလေသာမှောင်တူကြီးအနုလုံးသောနဲ့ချဘူးလားချပါရဲ့သွားကိလေသာမှောင်တူရှိသေးလားမရှိပါဘူးကိလေသာမှောင်တူမရှိတော့ဘာပေါ်လာလဲဒီကကြီးဒီတို့ဒီသုံးပါးကတော့အနုလုံးကြီးအနုလုံးသောစိတ်တို့ဖြင့်သစ္စာရကဓမေသစ္စာ၄ပါးမြတ်တရားတွေကိုမမြောင်ဖုံးကွယ်ထားသောကိလေသာမှောင်တူကြီး၃ခုကိုဒီနောတိတွေပယ်ထုတ်လိုက်ပြီးရှိတော့ဟုတ်လားမှန်ပါရဲ့ဆရာရဟန္တရာထိုသောသုံးလုံးအချမ်းမဲ့၌
ကိုတပူညာဏကိုတပူညာဒီနိဗ္ဗာန်နိဗ္ဗာန်ကိုအာရမဏံရှိအာယုကြည့်၍ဥပ္ပဇ္ဇတိဖြစ်ပေါ်လာ၏ဟောသောတမှုနဲ့ကိလေသာမှောင်ပြီးတုံးပြီးလဲသူလဲဖြစ်လိုက်ရောကိုတပူညာလည်းပေါ်လာကိုတပူညာလည်းပေါ်လာအာယုကြည့်ပေါ်လာနိဗ္ဗာန်အာယုကြည့်ပေါ်လာနော်မှန်ပါရဲ့ဆရာနိဗ္ဗာန်အာယုကြည့်ပေါ်လာတယ်အဲဒါအဲ့ဒီနေရာမှာဒီအနုလုံးကိုဆိုတဲ့အနုလုံးဇော3ခုမှာပြေချာကြည့်မင်းတို့ကဘုရားပတိရှိခိုးတဲ့အခါဖြစ်ပေါ်နေတော့မာကုတို့ညာနာပန်းပြုတ်တယ်နော်မှန်ပါရဲ့ဆရာမင်းတို့အတူတန်းတည်တဲ့အခါဖြစ်ပေါ်နေတဲ့မာကုတို့ညာနာပန်းပြုတ်စိတ်တယ်နားလေနားလားမင်းတို့ကပြည်လာတဲ့ဆောက်တည်နေတဲ့အခါဖြစ်ပေါ်နေတဲ့မာကုတို့ညာနာပန်းပြုတ်ဇောစိတ်တယ်ဒီအနုလုံးဇောစိတ်တော့ထူးရလားထူးပါဘူးမထူးတဲ့အခါကာလဌာနအပ်လိုက်ပြီးတော့ဒါနမှုသီလမှုအစုစုသောကုသိုလ်တွေလုပ်နေတဲ့အခါတော့ဖြစ်ပေါ်တဲ့မာကုလိုဉာဏ်ပန်းလို့သောအခုဝိပဿနာဉာဏ်သက်ဝင်နေတဲ့အခါဖြစ်ပေါ်နေတဲ့မာကုလိုဉာဏ်ပန်းလို့သောမာကုလိုဉာဏ်ပန်းလို့ချင်းတူရဲ့ပန်းနဲ့တရားတရားဒီဟုသောအတုတ်ကုသိုလ်ချင်းကြွားချဖို့တဲ့ဒါဒါနသီလသမထလုပ်နေတဲ့အခါဖြစ်ပေါ်တဲ့မာကုလိုဉာဏ်ပန်းလို့သောဒီသိရကြလားသစ္စာလေးပါးမမြောင်ဖုံးကွယ်ထားတဲ့ဘောအဝိဇ္ဇာကြီးတော့ပေါင်တူကြီးခြေရင်ခွင့်နေရလားဟာခြေနေပါဦးကြာပြီးတော့မပြီးနိုင်နော်မှန်ပါရဲ့ကြာခြေရင်ခွင့်တော့ခြေနေမခွင့်နေပါဦးကြာအဲ့ဒါကြီးကွာထားပါအခုဝိပဿနာဉာဏ်ကျင်အဖြစ်ပွားများနေတဲ့အခါဖြစ်ပေါ်နေတဲ့ဝိပဿနာကုသိုလ်ပေါ်တဲ့မာကုသိုလ်ဉာဏ်ပန်းကိုခေါ်ကြတယ်ပြီးချကြည့်လားပရိသန်သောကိလေသာပေါတူဘောအဒီပါအဝိဇ္ဇာတကြီးဖြစ်လိုက်ကျေဘူးလားကျလာပါလေဥပ္ပဇ္ဇာသောဒုတိယနံပါတ်ဆိုတော့သစ္စာလေးပါဖုံးကွယ်တဲ့ကိလေသာပေါတူဖြစ်လိုက်ဟုတ်မှန်ပါရဲ့ကြာသုံးနံပါတ်အနုလုံသောသစ္စာလေးပါမမြင်ဖုံးကွယ်တဲ့ကိလေသာပေါတူဖြစ်လိုက်ကျလာပါတော်ကြီးခင်ဗျအနုပြာဣစာပြုတ်သွားနားတယ်နားလားအဲ့ဒီကိလေသာမှောင်ပြီးသုံးခုတလုံးအနုပြာကချုပ်ပြုတ်သွားခြင်းကြောင့်သစ္စာလေးပါးဘွားနဲ့ပေါ်လာရဲ့တဲ့ရှင်းမင်းကြီးဟုတ်လားမှန်ပါရဲ့ဆရာဒါကိုတကူညံခေါ်တယ်နားလားဟုတ်လားကွာပေါ့လားကွာလားဒီဒါရဒါနပြုနေတဲ့အခါသီလပြုနေတဲ့အခါသမထပြုနေတဲ့အခါဆိုတာဒီလိုသစ္စာလေးပါးမမြော်ဖုံးကွယ်ထားတဲ့ကိလေသာမှောင်တိသုံးခုကိုပယ်နိုင်ခွာနိုင်တဲ့တတ်ပြီးလုံးလုံးကြီးမရှိခြင်းကြောင့်ဒါနပြုတဲ့သီလဆောက်တည်တဲ့သမထပွားများတဲ့အခါမှာနိဗ္ဗာန်အာရုံပြုနေတဲ့ကုတ္တရဘူးနိုင်လို့ကြော့ပေါ်သစ္စာလေးပါကြော့မြင်မမြင်ပါဘူးကြာမမြင်နော်မှန်ပါလားကြာဒါကြောင့်ဝိပဿနာအထိုက်အတန်ဖြစ်နေတဲ့မဟာကုသိုလ်ဉာဏ်တန်ဖို့သောဒီတန်ဖိုးဘလောက်ကြီးကြလဲလို့ရဲ့သတ္တန္တရာလုံးဝတို့တကြိမ်တခါမှမမြင်ဘူးတော့သူတွေရပ်ပြီဆိုတဲ့သစ္စာလေးပါတရားကြီးတကယ်မမြင်ဖုံးကွယ်ထားတတ်တဲ့ဘောအဒီတော့ကိလေသာမှောင်တူကြီးကိုတစ်ခုချင်းဖြိုခွင့်နိုင်ဖြည့်ဆည်းနိုင်တဲ့ထုံးနိုင်နေတဲ့အစွမ်းတတ်ပြီးရှိတယ်ဆိုတဲ့အသိဉာဏ်ရတာ